ကချင်ပြည်နယ်အတွင်းကနေရာ18နေရာကိုစစ်ဆောင်နေနေရက်ပြန်လည်အခြေချနိုင်ရေးဆောင်ရွက်သွားမယ်ဆိုပြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးစိုးအောင်ကပြောပါရယ်ဇန်နဝါရီလ6ရက်ကမြကြီးနားမြို့မြို့တော်ခန်းမမှာပြုလုပ်တဲ့ပြည်တွင်းနေရက်စွန့်ခွာသူများပြန်လည်နေရာချထားရေးနဲ့ယာယီစခန်းများပိတ်သိမ်းရေးဆိုင်ရာအမျိုးသားအဆင့်မဟာဗျူဟာဆွေးနွေးပွဲမှာပြောကြားခဲ့တာပါအမျိုးသားပြန်လည်တင့်မြတ်ရေးဗဟိုဌာန NRPC မှာကချင်ပြည်နယ်ကစစ်ဆောင်နေနေရက်ပြန်နိုင်ရေးနေရာ24နေရာတင်ပြခဲ့ပြီးအဲ့ဒီတဲကအဆင်ပြေတဲ့တလားကြီးကျေးရွာနဲ့တပတ်ရံကျေးရွာတို့မှာပြန်လည်နေရာချထားရေးဆောင်ရွက်သွားမှာဖြစ်တယ်ဆိုပြီးဒုဝန်ကြီးကပြောပါတယ်အခုဆိုလို့ရှိရင်တပတ်ရံနဲ့ကာလောကြီးပေါ့ကျွန်တော်ဆက်လက်ပြီးတော့မှတရားချထားဖို့ရှိပါတယ်ဒီတဲကဆောင်ရွက်ဖို့အတွက်ကကျွန်တော်နေနေကျွန်တော်ပိုင်လော့တ်ဝေးလိုက်တော့ pilot area 24နေရာကျွန်တော်တင်ပြလိုက်တဲ့အခါကျတော့အဲ့24နေရာတွေကနေပြီးတော့မှ16နေရာကိုကျွန်တော်လုံခြုံရေးချင်နေရတော့သွားရင်းလာရင်းတွေကိုအချင်းနေရတော့နောက်ဒီကဲမြေမှာရှိတဲ့ဒီတွေတိုင်းသားတွေရဲ့စံတာတွေကြီးလိုက်တဲ့အခါမှာ16နေရာကျွန်တော်တို့ရွေးထုတ်ပြီးတော့မှရရှိခဲ့ပါဘူးအဲ့ဒီတိုင်းပဲကျွန်တော်တို့စစ်ပြီးစစ်ကျွန်တော်တို့တော့ဒီလိုပြန်နေရမယ့်နေရာတွေကိုမိုင်းရှင်းလင်းပေးဖို့နဲ့ဒေသဖွံ့ဖြိုးရေးကိစ္စတွေပါဆောင်ရွက်ပေးစီခြင်းတဲ့ဆိုပြီးစစ်ဆောင်ပြည်သူတဦးဖြစ်တဲ့ဦးရောဟန်ကပြောပါတယ်ဒီအစိုးရနဲ့ဖက်ကနော်ရင်းချမ်းကြီးအရင်ယူပြီးမှအေးဒီဦးလေးတို့ဒေသကိုသူတို့အခုချိန်မှသူတို့လည်းဝန်ထားတယ်ဆိုတော့ဒီကအစိုးရတွေလည်းဝန်ထားဆိုတော့မိုင်းကအကုန်ရှင်းပြီးမှငါတို့ပြန်ပေးဆိုရင်ငါတို့ကိုကျွန်တော်ဒေသဖွံ့ဖြိုးရေးတွေပါလေအကူအညီယူတော့လုပ်ပြတော့ကောင်းမလို့စဉ်းစားမိတယ်ကတော့အဲ့လိုမဟုတ်တော့ငါတို့ကဟာကိုကဖြစ်ထားတာကြာပြီဆိုတော့အင်္ဂလိပ်အခုနေလို့မရတော့ဘူးလေဒီလိုမျိုးနေရပြန်ရမှာစိတ်မပူဖို့အတွက်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကလည်းပြောပါသေးတယ်ကျွန်တော်တို့ဒီအခုကဟိုစိတ်မိတစ်ဆင့်သွားနေတာလုပ်ငန်းတွေကလေအဲ့တော့ကျွန်တော်တို့ဒီပြောင်းလဲနေရချားတဲ့အခါမှာတကယ်စိတ်ချပြီးအမတ်ခံချက်ရှိတဲ့နေရာတွေကစအဲ့လိုလုပ်သွားမှာအဲ့မစိုးရိမ်ပါနဲ့နေရပြန်ရေးကိစ္စကိုတော့အမျိုးသားပြန်လည်တင့်မြတ်ရေးဗဟိုဌာန NRPC ကတာဝန်ယူဆောင်ရွက်တာဖြစ်တယ်လို့ဆိုပါရယ်နေရပြန်နေအတွက်အစိုးရရဲ့မူဝါဒမှာလည်းအခြေခံစားတောက်ကုန်ကိုလစာတခါတည်းထောက်ပံ့ဖို့နေအိမ်တွေပြန်လည်ပြင်ဆင်ဖို့မီးရရှိဖို့စိုက်ပျိုးရေးနဲ့မွေးမြူရေးလုပ်ငန်းလိုအပ်ချက်တွေကိုဆောင်ရွက်ပေးဖို့အတွက်ကုန်ကျစရိတ်အလုံးကိုတွက်ချက်ထားကြောင်းလည်းသိရပါရယ်အဲ့နောက်နေရပြန်ရေးကိုအောင်မြင်အောင်ဆောင်ရွက်နိုင်ဖို့ကချင်ပြည်နယ်အတွင်းရှိနေရစွန့်ခွာသူများပြန်လည်နေရချထားမှုအကောင့်တွေဖော်ရေးဆိုင်ရာလုပ်ငန်းအဖွဲ့ကို2019ခုနှစ်မေလ10ရက်နေ့ကဖွဲ့စည်းထားပါတယ်။ကချင်ပြည်နယ်အတွင်းမှာစစ်ဆောင်ဒုက္ခသည်32,000ကျော်ရှိတယ်ဆိုပြီး KPC ရဲ့စည်ရင်းကဆိုထားပါတယ်။ပြည်နယ်လဝကဝန်ကြီးဌာနရဲ့စည်ရင်းအရတော့စစ်ဆောင်စခန်း88ခုရှိပြီးအိမ်နောက်စု8,396ခုခိုးလုံနေကြောင်းလည်းသိရပါတယ်။